ကလေးလေးတွေကဘာနဲ့တူလဲဆိုတော့မိုးပြန်ပူပေါင်းလေးနဲ့တူတယ်အဲ့တော့ကျွန်တော်တို့တွေကအဲ့ဒီမိုးပြန်ပူပေါင်းလေးတွေကိုအပေါ်ကိုရောက်စေခြင်းစောနဲ့လေးတွေအတင်းဖိသွင်းပေးလိုက်မယ်ဆိုလို့ရှိရင်မိုးပြန်ပူပေါင်းလေးလိုပဲပောက်ကွဲသွားနိုင်တယ်ပေါ့နော်ကလေးတွေကိုပြုစုပြောထောင်တဲ့နေရာမှာသတိထားမဲ့ချက်၃ချက်ရှိတယ်နံပါတ်1ကဘာလဲဆိုတော့လက်ညှိုးမှုနဲ့လွတ်လပ်မှုကြောင့်အဲ့တော့လက်ညှိုးမှုဆိုတဲ့နေရာမှာကျွန်တော်တို့တွေကတတ်သမီးတွေကိုဖြစ်စေခြင်းနဲ့တိုးတက်စေခြင်းနဲ့အောင်မြင်စေခြင်းတဲ့စိတ်တွေနဲ့ကျွန်တော်တို့တွေကကလေးတွေကိုတွန်းအားပေးကြတယ်အဲ့လိုတွန်းအားပေးတဲ့အခါမှာကလေးတွေဘက်မှာဘာအဖြစ်ခံစားရလဲဆိုတော့ PR ခံစားရတာမျိုးရှိရပေါ့နော်ပြီးတဲ့အခါကျတော့ကျွန်တော်တို့ကလေးတွေတွေ့ဘူးတယ်သူတို့မှာကအကြောင်းသွားရတယ်ပြီးလို့ရှိရင်ကျူရှင်တက်ရတယ်ပြီးရင်သင်တန်းတွေတက်ရတယ်ပြီးလို့ရှိရင် online class တွေတက်ရတယ်အဲ့ဒီခါမှာတို့မှာအားချိန်တွေနားချိန်တွေမရှိဘူးပေါ့နော်တကယ်လို့တို့မှာအားချိန်တွေနားချိန်တွေရှိလာပြီဆိုရင်တော့တချို့ကလေးတွေမှာဘာလုပ်ကြလဲဆိုတော့ဖုန်းတွေသုံးကြတယ်အဲ့လိုမျိုးအနေအထားမျိုးမှာကလေးနဲ့မိဘရဲ့ကြားမှာရှိတဲ့ relationship ကပြတ်တောက်သွားတတ်တယ်။ဘာတွေအနေနဲ့လက်ညွှန်ပေးတယ်။ဒါပေမဲ့ကလေးရဲ့လွတ်လပ်မှုကိုပြန်ကြည့်ပေးတဲ့တယ်။နောက်ချက်ကကြတော့မျှော်လင့်ချက်နဲ့လက်ခံနိုင်မှုစွမ်းအားပေါ့။အဲ့တော့မျှော်လင့်ချက်နဲ့လက်ခံနိုင်မှုကြားကိုကျွန်တော်တို့ပြန်ကြည့်ရမယ်။အဲ့တော့ကလေးတွေမှာကြတော့သူတို့မှာလက်ခံနိုင်တဲ့အတိုင်းဒါလက်ခံနိုင်တဲ့အရေးချင်းရှိတယ်။ဥပမာကလေးတစ်ယောက်ဒီသူဒီပကြီးစရာဖြစ်ချင်ပေးမယ်ကျွန်တော်တို့ဒီသူ့ကိုဆရာဝန်တစ်ယောက်ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်ကလေးမှာ PR တွေအများများတတ်တယ်ပေါ့နော်။အဲကြောင့်မို့လို့မိဘတွေအနေနဲ့ကိုမျော်လင့်ထားတဲ့မျော်လင့်ချက်တွေနဲ့ကလေးရဲ့လက်ခံနိုင်စွမ်းကိုကျွန်တော်တို့ပြန်ကြည့်ရမယ်။အဲ့တော့ကိုမျော်လင့်တာကတော့အနေထားတစ်ခုဒါပေမဲ့ကလေးရဲ့လက်ခံနိုင်မှုကတခြားအနေထားတစ်ခုဖြစ်နေတယ်ဆိုရင်ဒါကိုမိဘတွေအနေနဲ့သုံးသပ်သင့်တယ်ပေါ့နော်။နောက်တစ်ခုကဘာလဲဆိုတော့တခြားအရာတွေထက်မိဘတွေရဲ့မျော်လင့်ချက်ကပိုအားကြီးလာတဲ့အခါမှာအတ္တဖြစ်သွားတတ်တယ်အဲ့တော့အဲ့ဒီအတ္တတွေနဲ့ကလေးကိုပို့ပြီးတွန်းအားပေးမယ်ဆိုလို့ရှိရင်ကလေးတွေကပို့ပြီးတော့ဒုက္ခရောက်သွားနိုင်တယ်ပို့ပြီးတော့ PR တွေပိုများသွားနိုင်တယ်အဲ့တော့ကလေးလေးတွေကဘာနဲ့တူလဲဆိုတော့မိုးပြန်ပူပေါင်းလေးနဲ့တူတယ်အဲ့တော့ကျွန်တော်တို့တွေကအဲ့ဒီမိုးပြန်ပူပေါင်းလေးတွေကိုအပေါ်ကိုရောက်စေခြင်းစောနဲ့လေးတွေအတင်းဖိသွင်းပေးလိုက်မယ်ဆိုလို့ရှိရင်မိုးပြန်ပူပေါင်းလေးလိုပဲပောက်ကွဲသွားနိုင်တယ်ပေါ့နော်နောက်ဆုံးအချက်အနေနဲ့ကတော့